1 channel ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ 3 မိနစ်ကျမ်းမာရေးအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့တန်းလွန်သည့်စားသုံးခြင်းရဲ့ကောင်းကျိုးနဲ့ဆိုးကျိုးတွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာအစီအစဉ်မစခင်မှာကျွန်တော်တို့ရဲ့ 1 channel ကိုစပ်စခရိုက်နေပေးခဲ့ပါဦးတစ်တန်တန်သိရှိအောင်ဘေးနားကခေါင်းလုံးလေးကိုလည်းနေပေးခဲ့ပါဦးခင်ဗျာပရိသတ်များအားလုံးပဲတန်းလွန်မင်းကိုမြင်မှုကြမယ်လို့ထင်ပါတယ် တန်းလွန်ပင်ကအပူပိုင်းဒေသသီးနှံဖြစ်ပေမဲ့တောင်ပေါ်မြေပြတ်မြေပြေဖြစ်တွန်းလာကြောင်းရာသီဥတုမြေစိုက်ပျိုးနိုင်တဲ့အပင်လည်းဖြစ်ပါတယ်။တန်းလွန်သည်တန်းလွန်ရွက်တွေကိုမြမလူမျိုးအများစုကနှစ်သက်စွာနဲ့ပုံစံအမျိုးမျိုးချက်ပြုတ်စားသုံးကြတဲ့အပင်ဖြစ်ပါတယ်။အရွက်၊အဖူ၊အသီးအထိစားလို့ရတဲ့အပင်လည်းဖြစ်ပါတယ်။ဒီလိုနှစ်သက်စွာစားသုံးခြင်းရဲ့နောက်မှာကောင်းကျိုးနဲ့ဆိုးကျိ
အပ်တဲ့ပရိုတင်း၊ဗိုက်တာမင်း၊သတ္တုဓာတ်တွေကျဲဝါးစွာပါဝင်နေပါတယ်။ဓာတ်လွန်ရွက်မှာခန္ဓာကိုယ်အတွက်လိုအပ်တဲ့အမိုင်နိုအက်ဆစ်တက်ပါဝင်နေပါတယ်။အဲ့ဒီအက်ဆစ်ကခန္ဓာကိုယ်ရဲ့ဖွဲ့စည်းမှုလုပ်ငန်းတွေကိုပုံမှန်လည်ပတ်စေဖို့အထောက်အကူပြုပေးပါတယ်။ဗိုက်တာမင် A, B1, B2, B3, B6, ဗိုက်တာမင် C, ပရိုတင်း၊ကယ်လ်ဆီယမ်၊ပိုတက်ဆီယမ်၊အိုင်ယွန်၊မဂနီဆီယမ်၊ဖော့စဖရက်တို့လည်းကျဲဝါးစွာပါဝင်ပါတယ်။ဓာတ်လွန်အသီးနဲ့ဓာတ်လွန်ရွက်မှာဗိုက်တာမင်ပါဝင်မှုချင်းမတူညီကြပါဘူး။အသီးမှာအရွက်တက်အခြားဗီတာမင်ပါဝင်မှုအားနည်းပေမဲ့ဗိုက်တာမင် A ပါဝင်မှုနှုန်းကတော့ပုံမှန်မြင့်မာပါတယ်။သွေးထဲမှာရှိတဲ့တခြားပမာဏကိုလည်းလျှော့ချပေးတာကြောင့်ဆီးချိုသွေးချိုရောဂါရှိတဲ့သူတွေနဲ့စားသုံးပေးသင့်ပါတယ်။နာတာရှည်ရောဂါများနှလုံးရောဂါကင်ဆာအဆရှိတဲ့ရောဂါတွေကိုလည်းတက်တာစေနိုင်ပါတယ်။သွေးအားကိုလည်းလျှော့ချပေးတာကြောင့်သွေးတိုရောဂါရှိသူတွေအနေနဲ့စားသုံးပေးသင့်ပါတယ်ခင်ဗျာ။သွေးတို့ကိုကြားစေပြီးမျက်လုံးကိုကျန်းမာစေပါတယ်အစိတ်တောက်ဖြစ်စေတာကိုလည်းကာကွယ်ပေးပါတယ်ဓာတ်လွန်မှာကိုလက်စတရောတက်ပါဝင်မှုမရှိသလောက်နည်းတာကြောင့်အဆီတွေကိုလောင်ကျွမ်းစေပြီးခန္ဓာကိုယ်တွယ်လျားစေပါတယ်ဓာတ်လွန်ရွက်မှာတန်တန်းရောင်ရွံ့မှုကိုလျှော့ချစေတဲ့အာနိသင်နဲ့ယောဂပိုးများကိုတည်စေနိုင်တဲ့အစွမ်းသက်တည်းလည်းရှိပါတယ်ထိခိုက်နာပူလောင်ခြင်းစတဲ့ဒဏ်ရာတွေပြင်အသေးစားဒဏ်ရာတွေကိုတက်တာစေနိုင်ပြီးအနာကိုအမြန်ကျက်စေပါတယ်နှုတ်တိုင်းမိခင်နဲ့နှုတ်ထွက်စေဖို့အတွက်လည်းဓာတ်လွန်ရွက်ကိုစားသုံးပေးသင့်ပါတယ်ဓာတ်လွန်မှာသွေးရင်းတကြားတက်ကိုလျှော့ချပေးနိုင်တာကြောင့်စီးချိုသမားများအတွက်ထူးသင့်တော်ပါတယ်။နောက်ထပ်အကျိုးကျေးဇူးတစ်ခုကတော့စံသန်းကိုကျန်းမာတန်ဆွမ်းစေပြီးဗိုက်တာမင်များစွာပါဝင်တာကြောင့်ဥယျာဉ်ပြသွေးလည်ပတ်မှုလည်းပိုမိုကောင်းမွန်စေပါတယ်။စပင်များကိုတန်ဆွမ်းနှမောင်စေပါတယ်။ဓာတ်လွန်ရွက်ကအာရုံကြောစနစ်ကိုအထူးကောင်းမွန်စေတာကြောင့်ခေါင်းနှချမ်းကိုက်ခြင်း၊ခေါင်းကိုက်ခြင်း၊မအီမသာဖြစ်ခြင်းနဲ့အခြားအာရုံကြောဆိုင်ရာဝေဒနာများစွာကိုတတ်တာစေနိုင်ပါတယ်။အစာခြေဖျက်ရာမှာအထောက်အကူပြုတဲ့အပြင်ခန္ဓာကိုယ်အတွင်းစိတ်တောက်တွေကိုပြည့်စေပြီးသွေးတန့်စေပါရယ်ခန္ဓာကိုယ်စွမ်းရင်ကိုပြေဝစေပြီးအရေးပြားနှုတ်ပြိုစေတာကြောင့်ဝက်ချံနဲ့အမဲဆက်ဖြစ်ပေါ်မှုကိုတတ်တာစေပါရယ်ဓာတ်လွန်ရွက်မှာပိုလီဖီနိုများပါဝင်တာကြောင့်တဲအစိတ်တော့ဖြစ်ခြင်းနဲ့အသည်းပျက်စီးခြင်းများမဖြစ်အောင်ကာကွယ်ပေးပါရယ်နောက်ဆုံးတစ်ချက်အနေနဲ့ကတော့အရိုးကျန်းမှတန်ဆွမ်းစေပြီးရောင်ရမ်းမှုကိုရော့ချစေတာကြောင့်အစေရောင်အရိုးစစ်နာခြင်းအရွတ်နာခြင်းတွေကိုတတ်တာစေနိုင်တဲ့အစွမ်းလည်းရှိပါရယ်ကြောက်ကက်စီးရင်နဲ့တအိမ်ထဲမှာဖြစ်တဲ့ကြောက်တဲ့တာမျိုးမဖြစ်အောင်ကာကွယ်ပေးပါရယ်ဒီလိုကောင်းကျိုးများစွာရှိနေပေမဲ့အခြားတစ်ဖက်မှာတော့ဆိုးကျိုးများစွာကိုဖြစ်ပေါ်စေပါတယ်။အဲ့ဒါကတော့ဓာတ်လွန်မှာဝမ်းပျော့ပျော့သွားစေနိုင်တဲ့အစွမ်းသက်တည်းရှိတာကြောင့်များများစားသုံးမယ်ဆိုရင်ဗိုက်နာတာ၊ဝမ်းလျှောတာ၊ရှင်ပူတာတွေကိုဖြစ်ပေါ်စေပါတယ်။နောက်တစ်ခုကတော့ဓာတ်လွန်ကိုစားပေးခြင်းကသွေးအားနည်းစေတာကြောင့်သွေးအားနည်းသူတွေအနေနဲ့အလွန်ကြုံမစားသုံးနိုင်ပါဘူး။ဓာတ်လွန်ရွက်နဲ့အသီးမှာပါဝင်တဲ့ Ecolyse compound ကနှလုံးခုန်နှုန်းအားနှိမ့်ကွေးစေပါတယ်။အထူးသဖြင့်ကိုယ်ဆောင်မိခင်တွေအနေနဲ့ဓာတ်လွန်ကိုစားသုံးမယ်ဆိုရင်မွေးဖွားရမှာခက်ခဲစေနိုင်ပါတယ်။အဲဒါကြောင့်ကိုယ်ဆောင်မိခင်များအနေနဲ့မြို့ဖွားခင်မှာဓာတ်လွန်သည့်စားသုံးခြင်းကိုရှောင်ကျဉ်သင့်ကြောင်းပြောကြားရင်းနှုတ်ဆက်လိုက်ပါရခင်ဗျာ။ကျွန်တော်တို့ဝမ်းချန်နယ်ကနေခုလိုကြိုးရှိစီမဲ့ဗီဒီယိုများစွာကိုတင်ဆက်ပေးနေအောင်မှာမို့စောင့်မျှော်အားပေးကြပါဦးခင်ဗျာပရိသတ်များအားလုံးပဲတအားပျော်ရှင်တဲ့အချိန်များစွာကိုပိုင်ဆိုင်နိုင်ကြပါစေ